Yamahawadami Dhanwadita. Namo Tathā Bhagavato Arahato Sammā Sambuddhassa. Sami, Damandaranangi Sami, Dangandaranangi Sami. Dudiyambi, Bodandaranangi Sami, Dudiyambi, Damandaranangi Sami, Dudiyambi, Dangandaranangi Sami. Dadiyambi Bodhandaranangi Sami, Dadiyambi Damandaranangi Sami, Dadiyambi Dangandaranangi Sami. Sarana Gamanam Paripounam. Anadi Bada Viramani Dekhavarandamadi Yami. Anadi Bada Viramani Dekhavarandamadi Yami. Adena Dana Viramani Viramani Dekhavarandamadi Yami. Udawada Viravani Dekhavarandamadi Yami. Duramiraya Misapamada Tana Viravani Dekhavarandamadi Yami. Tidharani Nathaha Pinsa Thilanda Mandargan Gadawa Abhamadi Nathambadita. Tadhanadonni Nathau Naya Chausepsi Ni Kosa the great Tontoya, Kunasa Shikuni, Dazamula San Sayet Natal Sachokuni, November La Guyet Kayabjine, Langom Yu Tadana Baymanoji, Twin Saint Jembab Jilok at the Yinja Aumye, the Mapuza to the Matabe, when I Kayabjine, Soya, where Wunji Chok U. L. Fonshu, Sani, Domimimi, Mo, Midasune Kayabjine, Ludo, Ogata, Ula, Tui, Sani, Don Nansoki, Midasuru E. Amada, Dana, Damada, Na, Shipsi, Hoja, Ato, Jinasia, Lubua, Ajang, Deyadi, the Nado. ဒီနေ့ညတော်သည်ခန္ဓာကိုရှင်ဖုန်းတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာဂုံကိုအာယုံပြုဂါတိကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယေရှုပူဇော်ခြင်းဖြင့်စတင်ကြရအောင် Yoga-bha-gati-hi-bhiya-bhami-yang-kala-garo-do-di-do-garani Kheran-gando-loka-hidaya-nato-namo-ma-garuni-kata-tata
Siona cho vini ya miyazwa dadewa i Chana si va lula daun da kumbhaun khadabhi Na tha mi nya jinshino mya phyadi Kaba godi hi bi gri gaba ye dwe din cha dobhi no le Abe miyan yi dwe dain da phobya jingha maswanai mado Kalang li adin chi dini gawa si jado kalabat lo Loga hidaya tada loga i ajo siwa lo nga Adi doge rani osa adha chile inga Mida ji madami dhanin tatha zani sunyini hu Chedita vayang adha asu alung khaya no murogo Krondo Phyapshiyan Yitan Jyoko Atudo Muyadi Phyamye Kheeran Lachim Yalo Adha Saun Naya Nalo Sewaan Kuro Ibe Manyendo Kadabwa Dhanan Chaiphamya Swayaudo Mugaya Shalivi Mahagaruni Gata Tata Vamya Yenweta Ketu Tana Chikhi Mahagaruna Simshita Mudo Tata Nata Viniyamya Swadadwai Chana Sipa Lula Daunda Kumbhaun Khadabhi Nata Minya Tushinomya Phyaa Namo Yudhi Bhyam Bhyam Mangulya Vi Karo Yujo Shikho Jindhi Adhu vevedu sinze madhu shibha se dadi. Chinnatsaya lupova. Kuponyiro darvi lupova uyasi thajavi. Adidhi. Ngere Pogo Yo Chire Pogo Va Pavadakhu Yashi Thajaru Dure Dhapshacha Chinna Seya Kaune Pavadakhi Aung Blu Lokcha Mande Pavadakha Chinna Seya Kaune La Sura Sinye Sinza Chiyya Mabshin Kulubwa Yathalu Poyiru Su Adha Khona Se Khona Netha Yau No Pavad เนวินเจนเราเจ้าหนีได้ได้ดักคู่บ่เอ้อลูกบัวดักคู่ย่าถ่าได้แท้มากูบัวมาจินัสเสียกาวเนี่ยอลุดิบาริลุบปี้ปี้เลยจินัสเสียลูกบัวผิดปี้ลาลูกสรปี้ปี้สงเนี่ยลูกบัวไม่ผิดเตดองอดองอเต็นจินัสเสียกาวเนี่ยลูกบัวผิดอ๋อหลุไรหลุไรผู้บลูนี่มะเล ภาวะสุราภาษาเดียร์เนี่ยเลยไม่ใช่มูพ่อยืดเดี๋ยวดิแต่ช่วงบอกภาษาเดียร์มาได้ภาวะสุรามีชีวูที่ภาวะพี่เนี่ยน้องภาวะสุราเลยไม่ชีวูและชีวูว่าเลยที่คู่ดันเล็กขันยงจีเรียกว่าภาษาเดียร์เลยชีวูโบราณเขาจะเรียกภาษาสังฆ์สมมาเดียร์เรียกมาสวยเนาะ ตอนนี้ยานเนี่ยกังกูพอทาราพิโดจ์ที่ผมว่ามาแดงเองอะไรผมว่าสิ่งใดที่ผมว่าพี่เนี่ยน้าผมว่าดีสิ่งเมื่อสุราบุปุระวันนั้นวันนี้ก็เราเล็กขันยงจีชัดที่เท่ามาไม่ที่เรียลลิสต์รู้ก่อนเลยยูวารีดมารีจ้าเดี๋ยวเรื่องผมว่าสุรามีสิ่งเราเปลี่ยนแต่ก็คุกเข่ามาพอเลยวารามหกู ยาสาวยาเนี่ยคิดใหญ่หอบย่อเลยอินเดียในงานมาปวดท้องอะไรสีตาเกต้ากำลังวาระที่ได้ไม่ผิดบ่ตีเรนเอามาพามาไม่ผิดเอาตีเอ็มบีได้สุดเลยยาวาลฮานัมปะดานะลูรีเอลูเดลูเดอาโลฮันเตียนยัยมาส่งตัดเดลที่รู้ไหม Tuk diyaare maa, dilu holy shit. Rana wa sura ma yonji wu.
Kene ke male acho bada dia di ya nawa soram siu. Era bura bada ya bura ye soma u yasi kan yu taja de. Tu dari aro nawa soram lekan. Era yona me yona bata. Aku lesi bua ma acho si yang belu ni male dabo ye chi de bo. Lesi bua ma cina lao pe pung ni ya male. Pabilu rong soroshi. อาตาเดียดรมยามยาหาวีออฟไลท์สุดเพราะว่าเย็นนี้ไทยนี่เรียกว่าเบี้ยจาระละพิษตัวเราทุกตัวเบี้ยเลยอะไรอากงลงมันก็มุ่งสิ่งละลุสุราเราเช่นนี้เนี่ยเช่นข้าก็สมชัดปีตัวมาละพิษเด็กบ่มีมีเยอะสมาร์ดียาเรียนนั่งยาวนี่เราไม่เนี่ยมันมุ่งสุราฮะ เช่นนี้ก็เลยสมชัดตัวสมชัดตัวจะอะไรผิดเด็กบ่แต่มาอาเปียนจีเมื่อสุนุชินวี of life เพราะว่ามาบลูนี้ยามเมื่อสุดสมัตตันเดินจะดีรู้สิจาระใช่ไหมเอ้ยน้ำว่าไม่ใช่บุษย์ส่วนเลยท่าที่ว่ามาบลูนี้มาเลยน้ำว่าสีเรื่องส่วนเลยน้ำว่าจะประกอบที่ว่าบลูนี้มาเลยสุดละก็ยี่จีเด็กบ่ เอร่ายี่จีโจเม่น้ำว่าสีดำไม่สีดำกูเลยดีดำมองมองดูจนจีมูเน่ลุลูจาระพิเศษเอร่าน้ำว่าสีดูเว็บพิเศษไม่สีดูเว็บพิเศษจินนัสเซียบอกว่าจะคุ้มเชียวเป็นปูนีไทม์เลสุระปูรามยาสวายะสมัติอารอดีเดมาขอบยอดทาราสีเอร่ากูทีนี้มาด้านนายุชายา มาด้านนายุจ้าแล้วสอบยังก็ตาวที่มีมาเจ้าหน้าก็เสียงวันเจ้าหน้าก็นารวินตะเที่ยงก็ขอเรตตุกันตะคุ้มสิปัตตะกรรมมาตุกุขอเรอิงกุระนิกิมเอริตุกุนิชกุบีรอพอยรอมาด้านนายุบีกูบัวกูจินัสเซียบัวตะคุ้มเชี่ย เป็นปุณณิจามาเลยบารีโลกามาเลยสุราขอบยอดทาราพิเศษขอบมโหแล้วสัพยาหอดาเรที่ต้องดังอุนายุมาตาปีเรียกข้ามาก็ว่ากูเส้นทางเส้นยันต้องตาจามาพิเศษโลกาหาเส้นยันต้องดังมูหาเอเมดามาเย็บไปเพย์ยาเวพิเศษเส้นยันต้องดังมูมาเกมเนเส้นยันต้องดังมูมาป่าเวเนเล็กขันยันโนตา อามามันสุราโกรันตีไหนมาโมบุเอร่อพิศวงขณะพหุปการะกุฏิลิตุธรรมิตุเก้าเนรลงงานในมาดาวมาเวสิญญ์ต้องได้มุฟะได้ยึดชีริบบ่เพราะว่ามาเลยสิญญ์ต้องได้มุเนเวตัวชาคุบวากุเลนิสเนียสิญญ์ต้องได้ชาเช็คกันลบเดลุลุริฮาเนสเนียเนี่ย ก็ยังบอกว่าเช่นนี้ดีกว่าเส้นสายตรงแต่สมชะจาราพิเศษมาตรงนั้นเลยสิบาร์คุมาตีมาหัวบุดูดีตามมาอาเปียจำมาดีจ้าตัวเลยเมริกาเช็คกันลูกชิมาจำมาเอเชนีสุราปุ่มมันตีไหนนะพิเศษบอกเมริกาเช็คกันลูกชิมาเปียจำมาเอเชนีตีไหนนั่นลูกกูกูเลยเมนเดอร์เช็คกันสุรากูสิ่งนี้ต้องทาริวดูได้ดูได้ฮะลูกเต้นนั่นลูกเจ้า เอริลูกกูว่ากูเช็คกันลูกผู้ยศสอบยากะสมาธาราชิดกระทำบุญดั้งมีรัดดีดีว่าวิดีวัดดันดีดีงาบอกว่าขี้กูเบลูอันนี้ทารีเนกงสูนีราเลยแต่นี่ด่าสวาสุเบลูอันนี้ทารีงาหาพัชจอลางเอราเลยกูว่ากูยันนี่ต้องได้จี๋ อันนี้เราต้องได้จริงเลยลูกศิษย์อภิเษกทุกท่านมาพิเศษเส้นยันต้องได้มุ่งมาดูลูกศิษย์อภิเษกทุกลูกยามมาหมอบผู้อันมันจะไม่ในตัวเองเลยเพราะว่าขยี้หาจะได้จารอกงสงตอนมาทำพิเศษไปดูมาได้สัตว์ทาวระในยามมาหมอบผู้แต่ดันสิลูกศิษย์เนาะเพราะว่าส่งขวัญตัวจ่าเลยสุดละอาลูกยามยิงกูดีนะพิเศษจารุแต่ชาวบุกุรีส่วนใหญ่ก็ยังฟูฟ้าเรื่องไม่ใช่เราผู้
Ami phiri misi jarabu. Ku tege tu dose niko monoma ayeni. Pawa ma misi jarabu suraria. Ku tui miemi mepsetimo. Ku ye buwa mi bade gama. Di chaitano pawa kei sonda tuare. Todo sonda tuare buwa mi bade gama. Muire kuyo bajang somata pendi mle. ตะนี่จ้ะเนาะบัวขยี้อ่ะอสงตัดมาเลยเป็ดขยี้เว้ยဖြစ်ဖြစ်ขยี้ลั้นซုံเดสติเนชั่นဆိုတာရှိတာပဲขยี้ลั้นซုံဆိုတာရှိတယ်เลยเมียเนี่ยตั้วตั้วก้าเนี่ยตั้วตั้วยะท้าเนี่ยตั้วตั้วเดสติเนชั่นဆိုတာเลยเมียหมอก็ซินยาเมเนียก้าหมอก็ซินยาเนเนียยะท้าหมอก็ซินยาเนเนียဆိုတာရှိတယ်အခုလဲဘုန်းကြီးတို့တွေဘัวขยี้ตั้วน่ะ เบนี่เซียนมาสุราดามติดาเซียนมาสุราတော့လူတိုင်းသိချာတယ်ဒက်စတီနေရှင်ခေါ်အဆုံးဆိုတာရှိလာအဲ့တော့အဲ့ဒီလိုလမ်းဆုံးမရောက်ခင်စัจချာမှာကိုရထားတဲ့ဘဝလေးတကူဘလို့ကျူးရှိအောင်နေကြမလဲဆိုတာဟာအမြဲတမ်းအရေးကြီးတယ်ပေါ့ပြည့်တဲ့အရေးကြီးတာဘာတကူမှမရှိဘူးဒါကြောင့်မို့နောက်ဘဝရှိတယ်လို့ယုံကြည်သူရောနောက်ဘဝမရှိဘူးလို့ယုံကြည်သူရော เบบุกก็เว้ยဖြစ်ๆအခုလက်ရှိဘဝမှာจินัสเสียกองနေဖို့လိုအပ်တယ်လို့သူဆိုတယ်ဒါဖြင့်จินัสเสียกองနေတာเนี่ยပတ်သက်ပြီးတော့ရပ်ဖို့ရဲ့အဆုံးမတစ်ခုမှာဘာဟောထားလဲလို့ဆိုလောကလူသားတွေအလွန်နှစ်သက်ပြန်လို့တော်လဲရဖို့ခက်တဲ့အရာ၄ခုရှိတယ်ဒါ၄ခုမှတ်ဖို့လိုတယ်เนาะ လူတိုင်းလူချင်းတဲ့ဒါပေမဲ့လွယ်လွယ်နဲ့တော့မရဘူးပေါ့လူတိုင်းမျောလင်းကြတယ်လူချင်းကြတယ်သို့တော့လောကကြီးမှာဒီအချက်လက်တွေနဲ့ပြည့်စုံဒီဆန္ဒပြည့်စုံမှုခက်တယ်လူတွေမှာလူချင်းတဲ့ဆန္ဒဖြစ်တဲ့အရာ၄မျိုးရှိတယ်လို့သူတို့ဆိုတယ်အဲ့ဒီ၄မျိုးဟာအလွယ်တကူနဲ့တော့ရနိုင်တာမဟုတ်ဘူးတဲ့ကဲနံပါတ်၁ကဘာလို့ဆိုလို့ရှိရင် လူတိုင်းလူတိုင်းဟာလူ့ဘဝရလာလို့ရှိရင်ဟောမင်္ဂန်နဲ့နီလန်းနဲ့စီးပွားဥစ္စာတွေတိုးတက်တာကိုရချင်တာပစ္စည်းဥစ္စာတွေကျွဲဝါချင်ကြတယ်ချမ်းသာချင်ကြတယ်ပြည်ပြည်စုံစုံနေချင်ကြတယ်ဒါဟုတ်မဟုတ်ကိုစဉ်းစားကြည့်လူ့ဘဝရလာလို့တိရတဲ့ရွယ်ကားစားပြီးလူများသူများနေတယ်လို့အဆင့်တန်းရှိရှိနေချင်တယ်သို့မဟုတ်အဆင့်တန်းမြင့်မြင့်နေချင်တယ်လို့သူတို့ဆို နေပါဆိုတာလူတွေဟာအများကြီးချစ်တယ်ကိုယ့်ရဲ့အိမ်နီးချင်းကကားစီးရင်ကိုယ်လည်းစီးချင်ဖုံးကင်ရင်ကိုယ်လည်းကင်ချင်တယ်တိုက်တဲ့နေရင်ကိုယ်လည်းနေချင်တယ်ချမ်းသာကြွယ်ဝတယ်ဆိုရင်ကိုယ်လည်းချမ်းသာကြွယ်ဝချင်ဒါကိုမြတ်စွာဘုရားလူတိုင်းလူချင်းတဲ့အရာဟာလူ့ဘဝရလာပြီဆိုရင်စီးပွားဥစ္စာနဲ့ပြည့်ပြည့်စုံစုံတောင်းတတင်းတင်းနဲ့ ဒီလိုနေခြင်းနဲ့ဆိုတာလူတိုင်းရဲ့ဆန္ဒဖြစ်တယ်တဲ့သို့တော့အဲ့ဒါလည်းပဲလူတိုင်းမှာဒီဆန္ဒပြည့်စုံလားဆိုမပြည့်စုံကဲဟုတ်ပြီကံကောင်းလို့ဘဝမှာအတိတ်ကကုသိုလ်ကောင်းမှုတွေလုပ်ခဲ့လို့ဒီဘဝမှာချမ်းသာတဲ့မိဘဝန်နဲ့ရောက်လာတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်နော်မိဘကစီးပွားဥစ္စာပြည့်စုံတောင့်တင်းလို့ အဲ့ဒီမိဘရဲ့အိမ်ကိုရောက်လာလို့ရှင်မိဘပိုင်ဆိုင်တဲ့ပစ္စည်းကြီးကိုယ်ပိုင်တဲ့ပစ္စည်းမျိုးဖြစ်ပြီးတော့တထေသာတထေသမီးဘဝအနေနဲ့ပြည့်ပြည့်စုံစုံဘဝမျိုးရလာတာလည်းရှိတယ်ပေါ့အဲ့ဒီလိုရှိလာပြီးတဲ့အခါမှာနောက်ထပ်လူချင်းတဲ့အချက်ကဘာလို့ဆိုယတောမေအာဂစ္စတုသဟာညာတိဟိသဟာဥပိ္ပစာယေအေး လူ့ဘဝရလာပြီစိတ်စိတ်ဥစ္စာရှိုံနဲ့မလုံလောက်သေးဘူးလူယုတ်တိရှင်ယုတ်တိယာဓုခုံတိနော်ယာဓုခုံတိအရှိန်အဝါရကြတယ်လူဆိုတာယာဓုကြီးကြီးနဲ့လူယုတ်တိရှင်ယုတ်တိမျိုးဖြစ်စစ်ချင်းကြော်စောခြင်းနဲ့ဂုံတရီဂုံတရင်ကြီးခြင်းနဲ့လူတိများခြင်းနဲ့ဆိုတဲ့ယတ္တလို့ခေါ်တယ်အချမ်းအယံ မြပြတာကိုမျှော်လင့်ကြပြန်တယ်ပေါ့စီဝဥစ္စာချမ်းသာလာတဲ့ပုဂ္ဂိုလ်ကဘယ်တော့မှတကောင်ချွတ်မနေခြင်းဘူးန
เนาะอาจารย์ยันเนี่ยอไตวายเนี่ยกุศิตยีชิณีจินเนี่ยสุดะสันนัตตคุဖြစ်ပေါ်လာအဲ့ဒီစန္ဒကိုအတိုင်းဖြစ်လာတဲ့ပုဂ္ဂိုလ်ရှိတော်လည်းမဖြစ်တဲ့ပုဂ္ဂိုလ်တွေလည်းအများကြီးဖြစ်လာစိဝဥစ္စာတော့ရှိပါရဲ့ဂုံတရင်မရတဲ့ပုဂ္ဂိုလ်မျိုးတွေလည်းရှိအဲ့တော့ဒုတိယလိုအပ်ချက်ကိုပြည့်စုံလာပြီဆိုတဲ့အခါမှာလည်းတတိယလိုအပ်ချက်တစ်ခုဩလာဗျာနဲ့လူတွေမှာဘာလို့ ศีวาอุสาเลตูเนเตโกนตรินเลရှိတယ်ဆိုတဲ့နောက်မှာဘာလို့ချင်းပြန်လာတော့ဆိုအသက်ရှိချင်းလာပြန်เนาะရရှိထားတဲ့ဘဝလေးမှာအသက်ရှိရှိနေခြင်းညံ့ပြန်ဒါศีวาဥสาတွေတူတက်တဲ့ပုဂ္ဂိုလ်တွေကြီးတိုင်းပဲဂုံတရင်ကြီးတဲ့ပုဂ္ဂိုလ်တွေဒီဘဝမှာကြာကြာနေခြင်းနဲ့စိတ်တွေရှိတယ်ဒါမို့လို့အသက်ရှိခြင်းနဲ့ဆိုတဲ့ဆန္ဒဟာလည်းပဲတိုးလာတာပေါ့ အဲ့ဒီဆန္ဒကိုလည်းပဲမိမိတို့လူတိုင်းလူတိုင်းပြေဝသွားတယ်ဆိုတာရှာမရှာမသေးခြင်းမိမဲလို့တည်သွားကြတယ်เนาะမခွဲခြင်းမဲနဲ့ခွဲသွားရတယ်ဘဝတစ်ခုငယ်ငယ်ရွယ်ရွယ်နဲ့လည်းအဆုံးသတ်သွားတာရှိတယ်တဲ့ရွယ်ကြီးမှအဆုံးသတ်တာရှိတယ်အဲ့ဒီလိုအသက်ရှိပါစေလို့ဆိုတော့လည်းပဲအသက်ရှိခြင်းမှရှိတယ်ဟောလူဆန္ဒ လူတွေရဲ့ဆန္ဒအဲ့လိုရှိတယ်ကဲဒါဘဝတစ်ခုအတွက်ဆိုပါစို့စီစဉ်ဥစ္စာတွေလည်းရတယ်ဂုံတရင်လည်းကြီးမားတယ်အသက်လည်းရှိတယ်လိုအပ်ချက်တွေပြည့်စုံသွားမလားဆိုတော့ဒီဘဝအတွက်တော့ပြည့်စုံသွားနောက်ထပ်မျောလင်းချက်တစ်ခုကျန်နေပြန်မနေရလို့ဒီဘဝကိုဆုံးခွာတဲ့အခါမှာနောက်ဘဝမှာကောင်းရသူဒီဘုံရောက်ချင်ပြန်တယ်เนาะ ချမ်းသာတဲ့ဘဝတစ်ခုရချင်းဒီဘဝဆုံးလိုက်ရရင်လည်နောက်ဘဝမှာဒီတဲ့ကောင်းတဲ့ဘဝမျိုးကိုမျောလင်းပြန်အဲ့ဒီမျောလင်းချက်ဟာနောက်ဆုံးမျောလင်းချက်ပဲဖြစ်တယ်ဘဝတစ်ခုမှာမျောလင်းချက်၃မျိုးဟာဘဝမှာလူတိုင်းမိမိရှိတဲ့မျောလင်းချက်၃မျိုးပဲဖြစ်တယ်အဲ့ဒီမျောလင်းချက်၃မျိုးပြီးလို့ရှိရင်အသက်အရွယ်ရလာပြီးတဲ့အခါမှာကောင်းရသူတွေကိုရောက်ချင်တယ်ဆိုတဲ့ဒီဘဝ ဒီမျောလင်းချက်တစ်ခုထပ်ပိုးပြီးတော့ရရှိလာအားလုံးပေါင်းလိုက်တော့လူတွေရဲ့ဆန္ဒမှာအခုလိုမျောလင်းချက်ကြီးလေးရလူတိုင်းလူတိုင်းလိုချင်တယ်ညာနိုးတယ်ဖြစ်ချင်ရတယ်သို့တော့လူတိုင်းဖြစ်လာဆိုဖြစ်ဘူးစီဝါဥစ္စာရှိပြားစေဆိုပေမဲ့ရှိချင်မှရှိတယ်ဆင်းရဲမွဲတေမှုတွေနဲ့လုံးလက်ခတ်ပြီးနေကြကိုယ်တရင်ကြီးခြင်းပေမဲ့လို့မကြည့်ဘူးအသက်ရှင်ခြင်းပေမဲ့မရှင်ဘူးဘဝမှာ ရက်တီဖို့ရအတွက်အကျိုးပန်းအထုတ်ပြီးပင်ပင်ပန်းပန်းလောကိတ်စားတော်ရတဲ့ပုံကိုယ်တွေလည်းအများကြီးပဲရှိတယ်အဲ့တော့ဘဝမှာကိုဖြစ်ချင်တာတွေမဖြစ်ဘဲနဲ့ဘဝဆုံးသက်သွားတဲ့ပုံကိုယ်တွေလည်းအများကြီးပဲအဲ့ဒီလိုတည်းမဲ့ကိုလိုချင်တာတွေအကုန်လုံးပြည့်ဝပြီဘဝတစ်ခုဆုံးသက်သွားရဖို့အတွက်ဒါတွေဟာအကြောင်းမဲ့ဖြစ်သလား ဒီဆန္ဒတွေပြည့်ဖို့အတွက်အကြောင်းရှိသလားဘာလို့ရမလဲဖြစ်လာတဲ့ဘဝတစ်ခုမှာစီးပွားဥစ္စာတူတက်ဖို့ဂုံတရင်ချီမားဖို့အချမ်းရမ်းများဖို့အသက်ရှိဖို့ဒေသနောက်မှာကောင်းရသူတွေဘုံရောက်ဖို့ဆိုရင်ဒီဆန္ဒတွေပြည့်ဝဖို့အတွက်အကြောင်းမဲ့သူဖြစ်ချင်လို့ဖြစ်လာတာလားတော့မဟုတ်ဘုရားသခင်ကဆုလက်အနေနဲ့ပေးလို့ရတာလား ဆိုတာကိုလူတိုင်းလူတိုင်းစဉ်းစားကြည့်ရမှာဖြစ်တယ်ပေါ့စဉ်းစားကြည့်ရဘုရားသခင်ကပေးနိုင်တယ်ဆိုလို့ရှိရင်တော့လူတိုင်းကိုပေးဖို့ကောင်းတာပေါ့ဘာလို့လဲဆိုဘုရားသခင်ဟာအကျဉ်းသားကြီးမားတယ်ကျဉ်းသားကြီးမားတော့လူတိုင်းကိုပေးရသို့တော့လူတိုင်းဟာရတယ်လားဆိုမရဘူးချမ်းသာတဲ့လူနဲ့ဆင်းရဲတဲ့လူဆင်းရဲတဲ့လူကများဂုံတရင်ကြီးတဲ့လူနဲ့ဂုံတရင် ကုန်တဲ့လူကုန်တဲ့နေတဲ့လူကုန်တဲ့ချီးတဲ့လူကနေတယ်အသက်ရှိတဲ့လူနဲ့အသက်တိုးတဲ့လူအသက်ရှိတဲ့လူကနေတယ်အသက်တိုးတဲ့လူကများတယ်ဆိုတော့စစ်မှန်တဲ့အကြောင်းတစ်ခုကတော့ရှိရတယ်တည်တဲ့နောက်ကောင်းရသူတွေရောက်ဖို့ဆိုတာဘဝမှာအာမခံချက်ရှိရလားဘယ်သူအာမခံမလဲဂရန်တီရှိသလားလောကမှာပစ္စည်းတွေတစ်ခုဝယ်တောင်မှပဲဂရန်တီနဲ့ဝယ်ချတာလေ
Ama khanje shibu luwa de bo. Eri ama khanje bdu be nai na le. Duma be nai mo no. Duma be nai. Yongji de lu lu ma be nai, ma yongji de lu lu be nai. Ero eri ya de ya, chao me phit la da la lu su de ka cha. A chao me phit la da ro ma ho bu de. Eri a che le che ne pye so mu de. Lu ri ye a yi chen ni ha be ma shi do su. อติตีโตหลุตาฤยตันนมาเวရှိတယ်ဆိုတော့မတားနာယူချာမှာဖြစ်တယ်အဲ့ဒီလိုအပ်ချက်၄မျိုးလုံးပြည့်စုံမှုအတွက်ဘာလုပ်ရဘယ်လိုနေရမလဲဒီဘဝမှာအဲ့ဒီအချက်၄မျိုးတွင်နဲ့ပြည့်စုံလို့ရှင်ပြည့်စုံတဲ့ဘဝမျိုးနောက်အနာဂတ်ဘဝရှိလာလို့ရှင်ရှိလာတဲ့ဘဝမှာလိုအပ်ချက်တွေနဲ့ပြည့်ပြည့်စုံတဲ့ဘဝမျိုး အချို့ပုဂ္ဂိုလ်တွေဟာပြည့်ပြည့်စုံနေအချို့ပုဂ္ဂိုလ်တွေမပြည့်စုံပြည့်စုံတဲ့ပုဂ္ဂိုလ်တွေကသူ့ဟာသူပြည့်စုံလာတာလားမပြည့်စုံတဲ့ပုဂ္ဂိုလ်တွေဟာရောသူ့ဟာသူမပြည့်စုံလာတာလို့ဆိုမဟုတ်ဘူးဘယ်ကိစ္စပဲဖြစ်ဖြစ်အကြောင်းဆိုတာရှိတယ်အကြောင်းနဲ့အကျိုးပေါင်းဆက်ပြီးတော့မှဖြစ်ပေါ်လာတာဖြစ်တယ်ဒါကြောင့်မို့မြတ်စွာဘုရားကအဲ့ဒီလူတွေရဲ့လိုအပ်ချက်ဆန္
ကတတ္ထသမ္ပဒာကောင်းတဲ့အလုပ်တွေမှာစိတ်ဝင်စားတယ်ကောင်းတဲ့အလုပ်တွေမှာစိတ်ဝင်စားတယ်အမှန်ကန်သိတဲ့ပုဂ္ဂိုလ်သူမြတ်ရဲ့အသိဉာဏ်ကိုလေးစားတယ်ယုံကြည်တယ်ဆိုလိုတာကပြပြမကြည့်နဲ့တိုင်းပြည်တစ်ပြည်တောင်မှပဲအုပ်ချုပ်တဲ့ပုဂ္ဂိုလ်တွေကြည့်ဒီနေ့ခေတ္တကြည့်သမထဆိုတာရှိပြီသမထရဲ့အကြံပေးဆိုတာရှိရတယ်အဲ့တော့အကြံပေးဆိုတာဘာလို့ဆိုရင်အဲ့ဒီအကြံပေးတဲ့ပုဂ္ဂိုလ်ရဲ့အကြံဉာဏ်ကိုရယူရတာဖြစ်တယ်ပေါ့ဘယ်နိုင်ငံကသမထပဲဖြစ်ဖြစ်အကြံပေးပုဂ္ဂိုလ်တွေဝန်းရံနေတာဖြစ်တယ်စီးပွားရေးနဲ့အကြံပေးမယ်နိုင်ငံရေးအကြံပေးမယ်လူမှုရေးအကြံပေးမယ်အားလုံးအကြံဉာဏ်တွေပေါင်းဆက်ပြီးတော့မှတပည့်ကိုအုပ်ချုပ်တယ်နိုင်တာဖြစ်တယ်ဧကရိဘုရင်တွေမှာလည်းပဲအကြံပေးတွေဆရာတွေဆိုတာရှိတယ်ရှေးတုန်းကပရောဟိတ်ဆိုတာပုရောဟိတဘုရင်ရဲ့အကြံပေးတွေပဲသူတို့အကြံပေးတဲ့အတိုင်းလိုက်နာပြီးဆောင်ရွက်ကြရတယ်အဲ့တော့သမန်ပုဂ္ဂိုလ်တိုင်းဟာပြည့်စုံလုံလောက်တဲ့အသိဉာဏ်မရှိသည့်အတွက်ကြောင့်အကြံပေးမှုကိုခြေခံပြီးတော့လုပ်ကြအဲ့တော့အကြံပေးတဲ့အခါမှာဒီအကြံဉာဏ်ကိုလိုက်နာယုံကြည်တဲ့ပုဂ္ဂိုလ်ဟာသူ့ရဲ့အကြံဉာဏ်ကိုယုံကြည်ဖို့လက်ခံဖို့လိုအပ်တယ်လက်မခံရင်သူလုံးမှာမဟုတ်ဘူးအဲ့ဒါလိုပဲဘဝခရီးကိုသွားတဲ့အခါမှာနောင်ဘဝရှိတယ်ဒီအကြောင်းတရားတွေရှိတယ်လို့ဟောပြောတဲ့ပုဂ္ဂိုလ်သူမြတ်ရဲ့အသိဉာဏ်ကိုလက်ခံကြရမှာဖြစ်တယ်အဲ့ဒါကိုတတ်တာလို့ခေါ်တယ်တတ္တဟတိတထာဂတတဘောဓိအတိညာတစ်ခုကိုလေးစားလက်ခံတယ်နော်ရှိတယ်ဆိုတာကိုလက်ခံတယ်ဒီအကြောင်းတရားဟာမှန်ကန်တယ်ဆိုတာကိုလက်ခံလက်ခံမှလိုက်နာချက်သုံးခုကိုလုပ်တာဖြစ်တယ်တနည်းအားဖြင့်တတ္တဆိုတာဆုံးဖြတ်တာယုံကြည်တယ်ဆုံးဖြတ်တယ်မှန်တယ်လို့ဆုံးဖြတ်ထားတဲ့ပုဂ္ဂိုလ်တရားဟာကောင်းတဲ့အလုပ်ကိုလုပ်ဖို့ဝန်မလေတော့ဘူးဖြစ်တယ်ကောင်းတဲ့ဘက်ကိုစိတ်ဝင်စားတယ်ကောင်းတဲ့အလုပ်တွေကိုလုပ်တယ်တတ္ထာတမ္ပဒာဒါဟာလောကမှာအရေးကြီးဆုံးအချက်တစ်ခုရှိဖြစ်တယ်ပေါ့အေးလူတွေရဲ့စိတ်ကောင်းနှလုံးကောင်းဟာကောင်းရွှေချမ်းသာကိုပေးနိုင်တယ်တူဦးမေတ္တာတူဦးမှာဆိုတာလို့တူဦးပေါ်တူဦးမေတ္တာထားရမယ်နှင်းကြသွားတဲ့ပုဂ္ဂိုလ်တွေပေါ်မှာအကျဉ်းသာထားရမယ်ကိုယ်ရဲ့တာလွန်သွားတဲ့ပုဂ္ဂိုလ်တွေပေါ်မှာဝန်တာမှုမူရိတာထားရမယ်။အားလုံးပေါ်မှာသီခံခြင်းခွင့်လွှတ်ခြင်းနဲ့ဘွေမယူခြင်းလို့ဆိုတဲ့တည်ငြိမ်တဲ့စိတ်နေသဘောထားတွေရှိရမယ်ဆိုတာဟာဒါအိမတန်မှမုံမြတ်တဲ့စိတ်နေသဘောထားတွေကိုဟောပြောဆုံးမထားတာတွေလက်ခံယုံကြည်ဖို့လိုအပ်တယ်ပေါ့။အဲ့ဒါတွေကိုစိတ်နေသဘောထားတွေမှန်ကန်တဲ့အဆုံးအမတရားတွေကိုလက်ခံယုံကြည်တဲ့တတ်တာဆိုတာကောင်းဖို့အတွက်ဥလှည့်ပေးတာဖြစ်တယ်။ဒ
ဒါကအရေးကြီးတဲ့အချက်တစ်ခုပါတထာတန္တရာတဲ့တရာမရှိရင်ဘာတစ်ခုမှမလုပ်ဘူးဒါကြောင့်တရာဟာဘာနဲ့လာတရံတူတော့ဆိုရင်မျိုးစေ့နဲ့လာတရံတူမျိုးစေ့မရှိရင်အပင်မပေါက်ဘူးမျိုးစေ့ရှိမှအပင်ပေါက်မျိုးစေ့လေးဟာအလုံးနှစ်ခုလုတ်တယ်နော်မျိုးစေ့လေးဟာအလုံးနှစ်ခုလုတ်တယ်ဆိုတာကိုယ်ကစဉ်းစားကြည့် ပါအစီလေးပဲဖြစ်ဖြစ်အလုံးနှစ်ခုလုတ်တယ်မလေးလိုက်ရင်မသိဘူးလေးလိုက်ရင်သိမယ်နော်တရက်စီလေးဆိုတာဆိုအလုံးနှစ်ခုလုတ်တယ်အလုံးတစ်ခုကပါတော့အောက်ကိုအမြင့်ဆင်းတာအလုံးတစ်ခုအပေါ်မှာအညောင်ကလေးတက်တာအလုံးတစ်ခုဩမျိုးစေ့လေးတစ်ခုကအမြင့်ဆင်းတဲ့အပေါ်ကိုအညောင်လေးတက်လာတယ်အညောင်လေးတက်လာတယ်ဓာတ်လုတ်တဲ့အလုံးနှစ်ခုတော့နှစ်ခုလုတ်တယ် ထို့တူပဲသဒ္ဒါတရားရှိတဲ့ပုဂ္ဂိုလ်ယုံကြည်မှုရှိတဲ့ပုဂ္ဂိုလ်ဟာအလုံးနှစ်ခုလုတ်တယ်တဲ့အလုံးနှစ်ခုကဘာတော့ဆိုရင်ယုံကြည်မှုကိုအခြေခံရှိသည့်အတွက်ကြောင့်ကိုယ်ချင်းတရားကောင်းမွန်မှုကြိုးစားတယ်နံပါတ်1ကကိုယ်ချင်းတရားကောင်းမွန်တာကိုအကြောင်းပြုပြီးစိတ်နေသဘောထားတွေကိုကိုယ်ကိုတိုးတက်မြင့်မားလာအောင်ပြုပြင်ထိန်းသိမ်းတယ်ဆိုဟောဒီနှစ်ခုပဲစာလို့ပြောမယ်ဆိုလို့ရ
Tila sura, sine kane pyo sura, sine kane lautau, tila luka. Pongkatha, malua mane lua ma pongkatha. Malua ragu, warida tila luka, lua magu, sarida tila luka. Soluraga, shaoya mane, shaoya ma, dina kubi. Era, kuchin tila, nene ale, duriha, sikanje ta, ma pyoya mane, pyoya ma, malua mane, lua ma. မပြောရဘူးဆိုတာလိမ်မပြောရဘူးတဦးနဲ့တူမတက်အောင်မလုပ်ရဘူးချမ်းချမ်းချမ်းသာနေမယ့်ငါစာဆေးတိုင်းတော်မူမလုပ်ရဘူးအကျိုးမရှိတဲ့စကားတွေတစ်ဖက်သားအကျိုးပြည့်စည်းသွားအောင်မဟုတ်တန်းတရားတွေမပြောရဘူးဒါစိတ်ကမယ်မလုပ်ရမယ့်ဟာလုပ်ရမှာမှန်တာပဲပြောရမယ်အလိုညီညွတ်အောင်သာတိုက်တွန်းပေးရမယ်ဒီလိမ်မရင်ချေးစွာ ရင်ကြီးကြီးတာယာနာပြောဖြစ်အောင်ပြောအကျိုးရှိတာတပြောဟောတာလောက်ပါအဲ့တော့မလောက်ရမှာနဲ့လောက်ရမှာနေရာတိုင်းရှိဒါကြောင့်သီလဆိုတာမလောက်ရမှာနဲ့လောက်ရမှာစီချပေးထားတဲ့သဘောပဲဖြစ်တယ်အေးကာယကံမြောက်ဆိုရင်သူများတဲ့မတတ်ရဘူးအကျဉ်းထားရမယ်ဟုတ်မလောက်ရမှာကသူများတဲ့တတ်ခြင်းမလောက်ရဘူး အကျဉ်းထားတယ်လောက်ရမှာဖြစ်တယ်။သူများဥစ္စာမယူရဘူးမလောက်ရဘူး။နော်။သူများဥစ္စာယူခြင်းကိုမလောက်ရဘူး။ယူခြင်းမှာရှောင်ကျင်ရမယ်၊စင်ကြယ်စွာနေရမယ်လောက်ရ။သူတော်ဘာသာမယားကိုစော်ကားခြင်းကမလောက်ရဘူး။သူတော်ဘာသာမယားကိုမစော်ကားဘူး။ရှောင်ကျင်တယ်စိတ်နဲ့တောင်မပြတ်မှဘူးလောက်ရ။မလောက်ရမှာနဲ့လောက်ရမှာအမြဲတမ်းတွေ့ပက်တာ။ အဲ့တော့လောကမှာလူတော်လူကောင်းလို့ပြောတဲ့ပုဂ္ဂိုလ်တွေဟာဒီကိုချင်းသီလကောင်းတဲ့ပုဂ္ဂိုလ်တွေကိုခေါ်တာ။ကိုချင်းသီလကောင်းမှလူတော်လူကောင်းဖြစ်တယ်။ဘဲပါသာဝင်ဘဲလူမျိုးပဲဖြစ်ဖြစ်ကိုချင်းသီလပြက်ပြားနေတဲ့ပုဂ္ဂိုလ်တရားဘယ်တော့မှလူတော်လူကောင်းမဖြစ်ဘူး။လူတော်လူကောင်းမဖြစ်ဘူး။ဒါကြောင့်ဘဝမှာအောင်မြင်ကြီးပွားဖို့အတွက်ခေါနာကလိုအပ်ချက်တွေပြည့်စုံဖို့အတွက် သီလတံပရာကိုချင်းတရားနဲ့ပြည့်စုံမှုဟာကြီးမားတဲ့အထောက်အကူဖြစ်စေတတ်တဲ့အကြောင်းတရားတစ်ခုပဲလို့ဒီလိုဟောတယ်။တရားရှိရမယ်ကိုချင်းသီလရှိရမယ်။အဲ့ဒီနှစ်ခုကပြည့်စုံ။အဲ့တော့ကိုချင်းသီလလို့ဆိုတဲ့နေရာမှာကြည့်ကိုချင်းသီလကိုလူကျင်ဖို့တစ်ခုအနေနဲ့ပြောလိုက်မယ်ဆိုလို့ရှိရင်အခုအားလုံးသိနေကြတဲ့၅ပါးသီလခုနဆောက်တည်လိုက်တဲ့၅ပါးသီလ အဲ့ဒီ၅ပါးသီလဟာလူတွေအတွက်လိုအပ်ချက်ဖြစ်တယ်။နော်လူတွေအတွက်လိုအပ်ချက်ဖြစ်တယ်။ဘာကြောင့်လိုအပ်ချက်လို့ပြောရသလဲစဉ်းစားကြည့်။လိုအပ်ချက်လူလောကကြီးတစ်ခုလုံးအတွက်လိုအပ်ချက်လို့ပြောရအောင်။နော်သူများတဲ့ကိုမတတ်ဘူးဆိုရင်နော်ရာဇဝမှုကျွလုံမှုမရှိတော့ဘူး။တရားတွေအလုံးဘယ်သူကိုမှမတတ်တာ။မတတ်ဘူးဆိုလို့ရှိရင်လောကကြီးမှာရာဇဝမှုတိုင်းပြည်မငြိမ်းချမ်းဖြစ်တဲ့ဆို
ตาจาเรဖြတ်จาเรအဲ့ဒါဟောမတတ်ဘူးလို့ရှောင်ကျင်လိုက်တာနဲ့တပြိုင်နဲ့ငင်းချမ်းတော့တီလာဆိုတာတကယ်တော့ကိုယ်အတွက်လို့ထင်ကြပေမဲ့လို့တီလာဆောက်တည်လိုက်သည့်အတွက်ကြောင့်မိမိကိုယ်တိုင်ကသူများတဲ့ကိုမတတ်ဘူးဆိုအားလုံးကိုယ်ကငင်းချမ်းအောင်လုပ်ပြီတယ်သဘောကိုယ်အတွက်တဖက်သားတွေမှာအနေမရှိတော့ဘူးလို့ဆိုလို့ကိုယ်ရှောင်လိုက်တာနဲ့တဖက်သားဟာအနေကင်းတော့ ဒါကြောင့်မို့တီလာကိုဘာမှတီလာကိုမဟာဒါနလို့မြတ်စွာဘုရားဟောတယ်။တရဝါးတွေကိုသစ္ဆုံးညင်မှခွင့်လွတ်ပေးလိုက်တဲ့ကြီးမားတဲ့အလှူဒါနကြီးတစ်ခုပဲလို့သူတို့ဆိုတယ်။အဲ့အဋ္ဌိနာဒါနဆိုတာလဲစဉ်းစားကြည့်ကိုယ်အတွက်လားသူ့အတွက်လားလို့မကြည့်လူတွေဟာသူများပစ္စည်းကိုမတရားမယူဘူးဆိုရင်ကိုယ်ကြောင့်ပစ္စည်းဆုံးရှုံးရတာလို့ပစ္စည်းအတွက်တောကရောက်တာလို့မဖြစ်တော့ ဖြစ်တော့အကယ်၍သူများပစ္စည်းကိုမတရားယူတတ်တဲ့ပုံကိုတရားရှိတယ်ဆိုရင်ဒီပစ္စည်းအတွက်နဲ့တောကရောက်ကြတယ်။တိုင်းပြည်မှာလည်းပဲရာဇဝမှုတွေ၊ဘယ်နေရာမှာဓမြတိုက်တယ်တဲ့၊ဘယ်နေရာမှာအနုချမ်းစေးတယ်တဲ့၊ဘယ်နေရာမှာခိုးဆိုလူရဲ့သွားတဲ့ဆိုတာတွေကရာဇဝမှုတွေပဲလေ။အဲ့တော့ဘာနာအဋ္ဌိနန္ဒနာရှောင်လိုက်တာနဲ့တပြိုင်နက်ဒီဟာတွေကငြိမ်းချမ်းသွားပြန်။ ထို့တူပဲကာမိတုမိစ္ဆာစာကာမကိစ္စတွေမှာမမှန်ယွင်ပြုခြင်းမှုဆိုအဲ့ဒါကင်းသွားရင်လေဒေါကမှာကြည့်ဒီကနေ့ခေတ်မှာအတန်အကျယ်ဆုံးကဘယ်မှာရိတ်လုတ်တယ်ဆိုတာအတန်အကျယ်ဆုံးဖြစ်လာဟုတ်ကာမိတုမိစ္ဆာစာလုံကျုံလာလို့ရှိရင်ဒီအတန်မလန်နေရာပျောက်ွယ်ပြီးတော့ဒီအမှုခင်းနေရာချုပ်ငြိမ်းတော်မှာဖြစ်တယ်ပေါ့နောက်တစ်ခုမူတာဝါဒဝေရမဏိဆိုတာကြည့် လိမ့်လိမ့်လှည့်ပြပြီးတော့မပြောဘူးဆိုတဲ့အခါဘယ်မှာဖြစ်လိန်ခံရတယ်ဘသူဖြစ်လိန်သွားတယ်ဆိုတာဒီမရှိတော့ရာဇဝမှုတွေကင်းသွားအလုံးလူတွေဟာစိတ်နှလုံးအေးချမ်းသာဆိုနေရအဲ့ဒီထဲမှာအထိကိုက်ဆုံးကတော့ဘာလို့ဆိုလဲမူရစေဝါတေတေရဲ့တောက်စားမှုမူရစေဝါတေတေရဲ့တောက်စားမှုဟာဘသူကိုထိကိုက်တုံးလို့ဆိုလို့ရှိရင် တောက်သူကိုယ်တိုင်ကိုထိခိုက်တယ်ဘယ်လိုထိခိုက်တာတုံးလို့မေးလို့ရှိရင်ဒါတွေသုံးပါများလို့ရှိရင်သူ့ရဲ့အုံနောက်ဟာနော်ဘဝကပေးလိုက်တဲ့အင်ဂျူလို့ခုခေတ်ပြောတဲ့ဟာမျိုးပေါ့နော်အဲ့ဒီ intelligent quotient အတိုင်းအတာတစ်ခုအသိဉာဏ်ရှိရှိတိုင်းတာပြီးကြည့်လိုက်မယ်ဆိုရင် မူရစေဝါသုံးတဲ့ပုဂ္ဂိုလ်ရဲ့ဒီအင်ဂျူဟာပင်ကိုကကောင်းတော်လဲပဲဒီမူရစေဝါသုံးပါများလာတဲ့အခါသူ့အတွေးခေါ်ရင်းအုံနောက်တွေပျက်စီးကုန်ပျက်စီးကုန်အဲ့တော့ဘလောက်ဆုံးရှုံးလို့ဆိုရင်သူဟာလူဘဝမှာတန်ဖိုးရှိတဲ့အသိဉာဏ်တွေသူ့ရဖို့ရအတွက်အများကြီးဆုံးရှုံးသွားအင်ဂျူတို့အီဂျူတို့ဆိုတာတွေအကုန်ဆုံးရှုံးသွားမူရစေဝါသုံးခြင်းအားဖြင့် အတွေးခေါ်အယူဆတွေအကုန်လုံးလွဲမှားလာတယ်။မူရစ်နေခြင်းကြောင့်လုံတဲ့လုံထိုက်တာတွေမလုပ်ဘူး။ပျက်စီးဆုံးရှုံးလာ။စွဲလာသည့်အတွက်ကြောင့်ကောင်းတဲ့အလုပ်တွေမလုပ်နိုင်တော့ဘူး။အချိန်ပြုံးသွား။အဲ့တော့နံပါတ်၁ဘသူကိုထိခိုက်လဲဆိုရင်သူ့ကိုထိခိုက်တယ်။သူ့ထိခိုက်လို့ရှိရင်နံပါတ်၂ကသူ့ရဲ့မိသားစုထိခိုက်လာ။သူဟာဝန်တော့ဝန်ဖို့ကြီးဖြစ်လာ။နံပါတ်၃တိုင်းပြည်ကိုထိခိ
amlo. Aku lolo zema jane ri ma ye ni ri. No, Philippine nanga ma tong tan lao. We see what swan ni ri sura luria. Dampi, that won't do on boji pit ni ri. Era, emetan chimare and ye jitaku. Tajamu, mama di lao, pot di di lu madred in it. Look, coach in the arema, ye chiso me lu sura. Ye chiso di di lane piso lucian, kona biorari, go piso nine. ดูเรียกลูกอัจฉริยะกงยะเนี่ยถ้าจังหวะชื่อรุ่งอ่ะชื่อขึ้นลูกคอยอะไรสัจจวริเมนี่คิดกันออกมาไปไอ้หนูปีดาริโกสมะออระปีเรคามาทิงามอยู่ไปปีสัจจวริเมนี่ฮะทิงามอยู่เรเนี่ยไปสมะออระปาริปีรุ่งเนาะปานอนนะฮันดาวะไอ้หนูตุ้มยันเดมันตาจันเนี่ยอาเดินานาเดินนาทัดดับตุ้มยันไปเสียวสารีไม่อยู่จันเนี่ย
Kamidu mesa nasari dava. Kama kisari ma mama yuye malu jane. Muta nabani dava. Lele me pyo jane. Mesa bana napadava. Muye siwari matadunya nele. Tingacha neve soma. Era neve tagi ochura. Ke? Kava di la vlao yeji resa senaji. Kava di la dega haria. Akono yaso mure jibe. No? Yazo Murichibe. Did I chulo in Yazo Mupchetele? Ludamus or Banani Bada. Koso Daikai Luya Mu Adinatan. Railo Mu Kamedu Mesa Sara. Oh, Yazo Murich. Layle Leza Tomu Mudamara Yazo. We is Seva Yazo Murich. Aloha Yazo Murich. Dajamu Tila Damra. An Ezo Kuchen Tilane. Piso Ame Lutu Solura. အဲ့တော့ကိုချင်းတီလာပြေဆုံးတော်လို့ရှိရင်စဉ်းစားကြည့်လေဘာနာတိပါဒမကျွလွန်တဲ့ပုဂ္ဂိုလ်ဒီဘဝမှာအသက်ရှည်တဲ့ယောဂခင်းတယ်ကဲလူတိုင်းလူတိုင်းဟာအသက်မရှည်ခြင်းဘူးလားရှည်ခြင်းတဲ့ယောဂခင်းညာတယ်ဒီအကျိုးရစေနိုင်နောက်ကိုရှာထားတဲ့ပစ္စည်းဥစ္စာဟာယေမိမုံယေမိမင်းခိုးသူမချစ်မနေတဲ့တော့အမွေခံသားစုတမိစုစုရယန္တိမျိုးငါးပါးကြောင့်မပြည့်စည်ခြင်းဘူးအဲ့ဒီနန္ဒနာလုံလို့ရှ
Mudawara majulune pokuha. Kumalopene lodelu, so sekharam yu mashivu. The yamadausone pokuha. The ajumyent intelligent count. Muyere, dinya shire poku shite. Era maholoji kane kema no. Or disensuari, nyala. Era reu. Pairas pojong, pajong, nyajong sura, a boy and pura. No, a boy and pura. Tekearo, go look at it, Agudu Kandia, Chikanelo, to do with my upset. Oh, Rogajima, losing me, go out, yawla. Adi, ka, tura media, ye, a pozo, a piku, Yasabia, Belu Horons, Chilea, Boama, as you and Nam Chitate. ဒါအပေါ်ဆုံးအဖြစ်အေးဒါကြောင့်ဒီလတ္တမရာဘာဝဒီလဆိုရယ်ကိုချင်းဒီလနဲ့ပြည့်စုံလိုက်ပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ပြည့်ပြည့်စုံနေဘဝမျိုးရတာဟောနောက်တစ်ခုကတော့ဘာရောဆိုရင်စာခတ္တမရာစာခဆိုတာ လူအတဲ့ပုဂ္ဂိုလ်ကိုပြီးကြတဲ့အခါညာတဲ့လူကြတဲ့တန်းညာလောကလူသားတွေဟာကိုရှိတဲ့အရာတခုအားလုံးနဲ့ချေရလုတ်ပြီးသုံးနေဆိုအလွန်မုံမြတ်တဲ့စိတ်ဓာတ်တခုအဲ့ဒါကြောင့်မိမိမိသားစုထဲမှာပဲနှမျိုးဝန်တို့တဲ့စိတ်မထားပဲနဲ့အားလုံးနဲ့ချေရလုတ်ပြီးသုံးနိုင်တယ်အဲ့ဒီသုံးချက်ဟာဖြစ်လျက်ဘဝမှာစိစိတ်ဥစ္စာကျယ်ဝခြင်းအကြောင်းဖြစ်တယ်ပေါ့နောက်တစ်ခုကတော့ဘာလို့ဆို
ပညာဟာအရေးကြီးဆုံးပဲလောကမှာဒီပညာကတန်းကြောင်းနေကြောင်းတက်ပြီးတက္ကသိုလ်နေပြီးကောလိပ်နေပြီးသင်လို့ရတဲ့ပညာမျိုးမဟုတ်ဘူးเนาะလုံးတင်တာနဲ့မလုံးတင်တာဟာအင်တယ်လီဂျင့်ပဲသူကအဲ့ဒါမှအရေးကြီးတယ်သို့တော့တက္ကသိုလ်ကျောင်းနေသွားပြီးတော့သင်တာဟာ subject မဲ့တာဟုတ်တော့သိလားအဲ့ဒီပုံမှာဆင်ញံသုံးသက်လို့ရှိရင်တော့ပညာရလာမှသိချတယ်ပေါ့ဒီပညာဟာလောကမှာအရေးပါဆုံးဖြစ်တဲ့အတွက်ကြောင့်ရသော်ပြားကပညာတံပရာအရာရာမှာလုံးတင်တာနဲ့မလုံးတင်တာကိုတီးဖို့လိုတယ်မလုံးတင်တာကိုလုံးတင်တယ်လို့ထင်လိုက်မယ်ပညာမရှိလို့ရှိရင်မလုံးတင်တာကြတော့လုံးတင်တယ်လို့ထင်တယ်ထင်သည့်အတွက်ကြောင့်မှန်မှန်ယွင်းယွင်းနေပြုလုပ်သည့်အတွက်ကြောင့်ချမ်းသာဒုက္ခလည်းလွ
No, do nhi do a bit. Lo tin lo tay than em lo phen de lo chen a bit. Tina kuha, do nhi do a chupia simu ya. Taja wo chenya si re poku di. Malo de nane lo de nao, kwa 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 tibi, malo de nao, shao ne lo de nao, lo chen a phi. Kanyo chanare yare. Tavien duri ye se tema, mapsetem, mapsetai tariga, pari ro, no solution. A jamie a bien chime solution. No. A pesaru, witama loba. Material loche mu loba, mapsetene yataku. Always a pesar sore, witama loba, swam mutare poku dea. To me a pesigole, material loche. Eri material loche mu, chambu biro. မလို့တင်တာတွေကိုလုတ်တယ်လုတ်တင်အောင်မလုပ်ဖယ်နဲ့အဲ့ဒါနဲ့ပဲသူဟာဆုံးရှုံးသွားအခုခေတ်မှာအေးအေးယူခံရတယ်ဆိုတာအဘိဓမ္မာလောဘဟုတ်ဘိဓမ္မာလောဘနဲ့အေးအေးယူခံရတာမျိုးတွေဖြစ်တယ်ပေါ့ဒါမျိုးကဘိဓမ္မာလောဘအဲ့တော့ပညာရှိတဲ့ပုဂ္ဂိုလ်ကဆင်ញင်စဉ်းစားတယ်ဩဘိဓမ္မာလောဘဆိုတာစိတ်ရဲ့အငြိအကြေးပဲမကောင်းကျိုးတွေကိုပေးတတ်တယ်ဒါငါမှငါတဏမှာမဖြစ်အောင်လု
ตัวนั้นอ่ะชิมเจียไม่รู้เขาที่จะย้อนเลยตัวมันรู้ได้นาฬิกามันรู้ดูชาวมีดาพิจารณาทุกทีเวลาเราจะคุยกันเราพยาบาลเราคอยพยาบาลสุดาอโมนิอาโกเชคามีเปลือกเปลือกสีเราได้ทอดาทอดาพิจารณาเลยสิดูเดียวฮะอโมนิอาโกเชคามีรอมาพิจารณาเรื่องพิจารณาเรื่องเราได้เราเชื่อ ทูพยาวาระเอตั้งยังขยันผู้ว่าตู้ผ่านตัวขยันเอเรลูกคนนี้ก็มาดูฮะเปียสีส้มชมพูรีเนี่ยจงอะไรถ้าจะบอกมองจีจีอ๋อเปียลูกเปียสีสีนี้ตัวเราได้ท่าจีอันยูดีท่าจีนี้ดูยังตั้งนั้นมาไม่ใช่เดนเนียเปียสีเด็กปอถ้าเราเลยเป็นเชมเปียไม่รู้ดูสูรุเอเรลูกโลกามาลองยิบมาเลย ที่มะเขาเนี่ยสิ่งนี้ตัวเราได้กูเส้นเปลี่ยนไหนนะฮะเปลี่ยนยาเนี่ยสิ่งนี้ต้องได้เป็นเส้นเปลี่ยนอะไรแบบนี้เอ้ยอะไรกูเส้นเปลี่ยนไหนนั่นลูกเราเต้นเราได้ได้กูกองตีตัวบีมาเราเต้นมาเราได้ได้กูเอาลายบีส่วนเอ้ยปุ๊กว่าเปลี่ยนยาตามมาเปลี่ยนยาเนี่ยเปลี่ยนส่วนเนี่ยลูกที่เราเปลี่ยวมาพัฒน์ได้ปุ๊กถ้าก็ตามมาเส้นนี้เนี่ยเปลี่ยนยาลูกเปลี่ยวเลยเอ้ยเด็กเส้นนี้เนี่ยเปลี่ยนยาจะรอปารุ่งส
Eri semien ne wibadana pienya uleve. Takana webse se kuwa lota chosa atoa. Vibhadana pienya lobe se bhane sara mindfulness kasa. No? A lota kuwa ma mindfulness lote lechen mugu lechen pia ma pshete. Eri lechen pia ni kolonga omye mu drele pshete. Pawama dode mye maje a jang pshete. A yaka dingu a di pienya pshen sinyen donda dat lare. ပဲဟာပဲဖြစ်ဖြစ်ဆင်ញံတုံတရားရှိတာလုံးတင်တာမလုံးတင်တာဆင်ញံထက်လာတယ်ဒါကြောင့်မလို့ဒီဝိပဿနာဆိုတဲ့ထူးခြားတဲ့အမြင်တစ်ခုရအောင်လည်းပဲကိုယ်တဏ္ဍာမှာရှိတဲ့စဝါတို့ထွက်လီဝင်လီလေးဟာလူတွေဟာတာမန်ပုဂ္ဂိုလ်တွေကထွက်လီဝင်လီတွေကိုနှာခေါင်းကနှစ်ဆက်လေးနာရီအသက်ရှူးနေတော့လည်းပဲအသက်ရှင်မှုအတွက်သာအသုံးချပြီးတော့ ဘာတခုမှအကျိုးများရအောင်မလုပ်နိုင်ကြဘူးအဲ့ဒါတယံသာတပစ္စည်းအစစ်ပဲလူတိုင်းလူတိုင်းအသက်ရှင်နေတာရှူလိုက်ထုံလိုက်ရှူလိုက်ထုံလိုက်လုပ်နေတာအေးတကယ်တန်မိုးရှိရှိသုံးချက်တတ်တဲ့ပုံကိုယ်တွေကြတော့အဲ့ဒီထွက်လီဝင်လီလေးကိုရှူရှိုက်တာလေးကိုတတိကပ်ပြီးတော့ mindfulness လုပ်ပြီးရှူရှိုက်ခြင်းအပြင်အနည်းဆုံးသူဟာကျန်းမာရေးရပါတယ်နော် စမ်းပြီးတော့လှုပ်ချစ်ပေါ့တနေ့ကိုအနည်းဆုံးနိုင်ဝက်လောက်ထွက်လေဝင်လေလေးကိုမှတ်ဒါ mindfulness လို့အဲ့ဒါကိုနှာခေါင်းကရှူးနေတဲ့လေလေးကိုအသုံးချလိုက်တာသုံးချလိုက်တာဘာရအောင်ဆိုရင်စိတ်တည်ငြိမ်မှုဆိုတဲ့တမာရီရမိုင်းဖူးနက်ဆိုတတိယလားအဲ့ဒီနှစ်ခုဒီလုပ်ငန်းကိန်းတာဆောင်ရွက်တဲ့အခါမှာအင်တာမအကျိုးဖြစ်ထွန်းစေတယ် အနောက်နိုင်ငံကလူတွေကဒီကနေ့ခေတ်မှာ mindfulness ကိုသင်တန်းတွေပဲပို့ချပြီးတော့ business မှာတောင်အသုံးပြုနေကြ။နော်။ဒါဘယ်သူကဟောတာတော့ဆိုရင်
ဘုရားမြတ်စွာဟောတဲ့တရားပဲဖြစ်တယ်သို့တော့ဘုရားကိုယုံကြည်တဲ့ပုဂ္ဂိုလ်တွေဟာဒီအလုပ်ကိုခက်ခဲတဲ့အလုပ်ကြီးတစ်ဖွဲ့နေ့စဉ်ဘဝမှာလုံးလုံးမရတဲ့အလုပ်တစ်ဖွဲ့ချိန်မှားပြီးတော့စိတ်ဓာတ်သွားမှာတို့လောရမယ်လို့ထင်နေကြတယ်မဟုတ်ဘူးအိမ်မှာနေရင်ပိုင်းလိုက်အိမ်ထိုင်မှာပဲအချိန်ပိုင်းလေးမှာအလုပ်လုပ်လို့ရမိုက်ဖုန်းနဲ့ကိုလေးကရှူဆိုင်နေတဲ့လေတွေကို ကြာကြာနာနာအတုံးချကြည့်လိုက်ကျမ်းမာရေးအတွက်ရသွားမယ်တတိအတွက်ရသွားမယ်တမာရီအတွက်ရသွားမယ်အဲ့ဒီတဲ့ထပ်ဆင့်ပြီးတော့အတုံးချလိုက်လို့ရှိရင်ပညာအတွက်ပါရသွားရှူလိုက်တဲ့လေလေးကိုတတိထားမိတယ်လေလေးထိသွားတာကိုတတိထားမိတယ်ရှူလိုက်တဲ့လေလေးဟာနော်ပူတဲ့အေးတယ်ဆိုရင်ဒီဇောဓာတ်နော်ပျော့တယ်မာတယ်ဆိုလို့ရှိရင်ပထဝီလှုပ်ရှားတာလေးကဝါရော ပထဝီရေတေဇောရေဝါရောရေအဲ့လေထဲမှာဒီသုံးခုဟာအနည်းဆုံးသင်္ချာသင်္ချာရှာသိနိုင်တာသုံးခုဒါကိုဖွတ်တတ်ပါလို့ခေါ်တယ်။နောက်နာသီးပြားမှာရှိတဲ့ကာပတာရာလေးရေဒါယုတ်တရားလို့ခေါ်တယ်။ဘာကြောင့်ယုတ်တရားခေါ်တော့ဆိုရင်သူတို့မှာအသိစိတ်မရှိဘူး။လေလေးမှာလည်းအသိစိတ်မရှိဘူး။လေလေးထိသွားတဲ့နာသီးပြားမှာလည်းအသိစိတ်မရှိဘူး။ အဲ့ဒီထိမှုကိုကြည့်ပြီးတော့အသိစိတ်လေးပေါ်လာတာကနန္တရားအဲ့ဒီပေါ်လာတဲ့နန္တရားလေးမှာအသိစိတ်ဆိုတဲ့နန္တရားမှတ်သားတဲ့တင်ညာတွန်းအားပေးတဲ့စေရနာနော်တွန်းအားပေးတဲ့စေရနာအာယုန်နဲ့ဆက်သွယ်ပြီးတော့ထိလာတဲ့ဖတ်တာဩစိတ်ခံစားမှုဝေဒနာဖတ်တာဝေဒနာတင်ညာစေရနာစိတ်အလို နန္တရားက၅မြို့ဖြစ်သွားတယ်။ယုတ်တရားက၄ခုနန္တရားက၅ခု။အသက်ရှူတဲ့အချိန်ပိုင်းလေးမှာဒါလေးတွေကိုသိလိုက်လို့ရှိရင်ဒါဝိပဿနာလမ်းကြောင်းပေါ်မှာရောက်တာ။ထူးခြားတဲ့အသိလို့ခေါ်တယ်။အဲ့ဒီအသိကနေပြီးဆက်နွယ်ပြီးတော့ဘာတွေသိလာတော့ဆိုမမြဲတဲ့သဘောတွေသိလာတယ်၊ဆင်းရဲတဲ့သဘောတွေသိလာတယ်။မမြဲတဲ့သဘောကိုသိတော့ဘာအကျိုးရှိတော့ဆိုလို့ရှိရင်တွေ့တာမှုတွေကိုလျှော့ချနိုင်။မမြဲ
ตัวดำมือกูเชี่ยวชาเลยตัวดำมือกูเชี่ยวชาเลยดีตัวเจ้าสู้ยิงโตกาสุราเลยยอมมาตัวยอมมาตัวดีตัวเจ้าสิ่งนั้นอีชั้นสุดในในในลูกสาวเอร่าปัญญาเยสวยตัดทีเบลูกสาวที่บัวมาถ้ากูเลิกเลิกชี้เจ้าเพื่อนตัดที่สวรรค์ดีตัวเดลามะตมารีสวรรค์ดีตัวเดลามะปัญญาสวรรค์ดีตัวเดลามะเอรีตัวเดลามะเช่นเช่น เพราะว่ามันกันเนี่ยหลังยังอยู่ชาวล้านในปีเดียวที่ที่เนี่ยเนี่ยเนี่ยบัวอยู่ยาวนะเฮ้ยที่รู้สูเลยถ้าจะว่าเนี่ยสอบยาจินนั่นเสียก่อนเนี่ยบัวลีตะกุนเนี่ยในบัวยาด้วยแต่ถ้าตีละเนาะสาขาปีนี้ที่เช่นนี้ก่อนเนี่ยเดียร์งามอยู่ก็แต่เนี่ยมาสิ่งจูซาบะจูซาบีโร่พาลูกหลุดได้หลุดได้ฮะ มวยพ่อเราเนาะสิบว่าอุตส่าห์ได้ชาจาเลยเนาะเอาลงงานนี้เราจาเลยมวยเจตนาเรียจาเลยสุขสงยาเลยเอริยาเราเลยมวยเจตนาแต่ยาเด็กเช่นยาเราเลยมวยเจตนาเรียบาด้วยต้องช้ำเลยนั่นหมายถึงมีกูเรียนชั้นเอาหนีไหมมีเย่มีบาดีกูจูมวยสองสองไหมตาดมีดีกูจูมวยสองสองไหมชั้นเอาทำไหมทำมันกันเนี่ยนี่เนี่ยตัวนั้นนั่นหมายถึง นั่นเป็นเนี่ยการบารมีสุรุษีกูที่เป็นเสี้ยวสัตว์ชาติอะไรฮะกูมาอันนี้เด็กคู่จงน่ะลูกศิษย์เอริอันนี้เองก็กาวเว็บเชื่อพูดด้วยต้องชาติเจมีเมียนคนดูมันจะมันเดินตัวมวยกันตาสูดมีสูสุราเรียกอันนี้เรื่องจงน่ะเรียกคำว่าฮอริงวิจิตรนะว่าต้องอยู่วิเศษหรือการหลอกนั่นลูกยาแต่มันกันสัตว์ต้องชาติแต่ที่ยากับบารมีสุรุษีเนาะ ดูได้ไหมวัดยาดีสุดละสิวัดยาดีสิเอริวัดยากูสังเสียมกูยาดาเรปิสีเนวัดยาอุสังเสียดแบบปงสังเสียดารู้นู้สุดละสิยาดีเปลี่ยนสุดเรียมยูรีทุกข์ยาวในดูสิจีบเนียหูเปียมอดีตที่เปลี่ยนกูเองนาเรปุกุภาษาฮาวนามันนี่จะหูจุดเด่นจุดใดจะจุด
Now the Kugara, Baro, Popa, Pita, Bleed. Go sweetie, mutie, there, Tamanomoa, Yaldware, Boguri, Dre, Shizu, Biro, Yadam, Biwida, Luda, Dana, Loa, Ta, Popa, Pita, Bleed, Oko. Now the Kugara, Dime, Ocho de Menego, a companda, Biame, Rasa, Bleed, Oko. Erale, Tamatare, a conigo, Biam, Mabibene, a commissionia, Bulu, Solo, Rasa, Bleed. Now the Kuga, Tiwa Dabli, Ku Yuya, Ku Gwere, Nadeo, no, Pan Simidoji, Turo, Puzore, Pekane, Tara, Mesuido, Tabi met Diniama, Tagoneo, Tapiro, Agudu, Shikan Biro, Nago Puzo, Wobblo, no, Nago Puzo, Wobblo, Erelo Puzo, Lucien, Goma, Agudu, Chim, Erajamolo. Gosares, Havapese, Domo, Panyi Chan Lady, Turogo, Dima Pure, and in a Pira Mu, Tiu Tabli, Lokori. Eri Agule, Don Chalu Yatu. Goyana, Pisio Sari, Mangane, Nine, Don Chal. Now the Kugara Barose, Tana Kamu Puloga me. Oh, shall we do Yatare, Pisio? Namate, Kune, Gumi Dazu, Gumi Vari, Chana, Taje. Namanika under a Jona Lucian Kawebo, don't chat in emergency case for Namadongaro. Beating beat at the Boguru, big onion, and Namalega, good come up, Pujime. Erelu, Lolo, Conjadore, Pisidia, Tambushi, Conjadogen, Apsede. The Kegu, Jushi, Conjadogen, Apsede. Lugua, a cool day, Nita Dajama solution. Tambushi do, Poa, Genasia Kone, Poa, Pshidelu. Yes, of ya, Dilusoma or a beer of Shed, Eridodo. Tajamu, Genapwe Kone, Poa, Mupsia, Poido de Rui, Nichayama, Tanyama, Pshid. Erilu, Name, Time, Solution, Yalare, Lupuati, Akulesi Buati, Genasia, Consum Poa, Pshila. Genasia Kone, Poa, Nitaine Bogudi, Nambuashi, and Le, Genasia Kone, Poa, Yome. Now, machine, a deep warma, genasia, gonzo, but what a kuma, navy dapshetuare. Alo, bebeca, chi, chi, genasia, jibetuare. Dawon, le chide, lubuama. No, sing alone, each and way, apshetu. Dam yaburaye, so ma, de yam, apshetipo. De achekin, durazin braid that bono. Let's see, buama, nitine air come. A coup, you get it. Mimiroye, Luin Sanapje, the Siva Osa, Tutemu, Kondrin Chimu, the Shimu, they ran out of the goody Yamusure. T. Jagere, Luchens Yagone, Chelicheku, Yaboya, Tata, Damara, Tila, Damara, Saga, Damara, Pina, Damara, Sura, Siame. She be Mimi Yalare, Pisiosa, Senator Jack, Quenwe, Bido, Donzo and Nine, Donzo Yame. Go me dazu, Mimi Nenewa, go me dazu, Chana, Ontare, Jude, and Muir, and Sanshote. And here Jona Lucian, Ting, we cheat an hour, don't chabito, look on. So yet day. Beat it, beat it, can and can I de Puguru, Pekane, and Ludana Pudes. Eri Nine, Nita Dome Solution, Chinasia, Gone, Lubuama, do the Rin, Nea, Yi, Lu Satema, Wanya Wanda, Pipo, Lua Bari. ที่เดจินัสยากองเนี่ยบัวยาบุด้วยส่วนเนาะปัญญาตํรามาเปาะแก่เลยวิปัตตนาจิตสิงห์โตมิญโกจิญญาญาณมาဖြစ်တယ်အဲ့ဒါလိုခြင်းမယ်ဆိုရင်တော့จินัสยากองဆုံးတော့ဘဝမှာနေတာဖြစ်တယ်ပေါ့ဒါကြောင့်တရားချက်ခင်သူတော်စင်ပြိတ္တာပေါင်းလို့จินัสยาလူဘဝတစ်ခုဖြစ်အောင်ဘယ်သူပေါ်မှာမူတည်တယ်လဲဆိုလို့ရှိရင်မိမိတို့ကိုယ်တိုင်ပေါ်မှာဒါမူတည်တယ်မိမိတို့ကိုယ်တိုင်လောကံဆောင်ရွက်ကြမှာဖြစ်လို့ ตุ๊ยาอาโกเสียมาหุบแค่เนี่ยที่ซ้อมมาได้กูบัวกูเปลี่ยนพี่တော့วีอาร์อาวาโออาร์คิเทคซัวกูบัวกูเปลี่ยนญาณมาဖြစ်ดีไอ้อารมณ์ยัสวาพญาရဲ့ซ้อมมากูยาชิပြီးတဲ့နောက်กูบัวกูအကောင်းဆုံးဖြစ်အောင်ပြုပြင်ဆောင်ရွက်နိုင်ကြပါစေကုန်သတည်း တတဝမြာစွာတတဝမြာစွာဒေယံကွာဒေယံကွာချမ်းသာကြပါစေချမ်းသာကြပါစေတတဝမြာစွာတတဝမြာစွာဒေယံကွာဒေယံကွာ
chandajabhase vidaye jam dongapcham ninjanjabhase vidaye jam dongapcham ninjanjabhase Sese jamma, se chanda, doya sandap jevade, sese jamma, se chanda, doya sandap jevade, tamodaram bivedava na vidata vetamu hada. Azaramara didibao nevana yandu taro. Damodaran lova dota moa seidau kinjo ji e de yasego. Piwe dewa wanta shimja tau jaya na jaya go noja. Wita tawe pusanye naukileta seyata hudam yarudi. Damu heda pencha betwin jimetina kedu kinsin luimjao bime yao bepsha agoni. Ondu sinze mendui psija vaze gondari Azaramara ujin le kwa na jin le kinti jin le shintado Titiva ongili tahu bukha ten kinyaya si psipi chado Neva na neva huko ibyu rodo Taro dea chikin sikong winya durozin miyaro di Yandu parami sinze mjene mjene Mele bonde sayado muja vase gondadi. Loiko miu tadana bhima noji tuye senyin chimpabilo ato nyinja omye dhamma buza tu dhamma tuye ทุติยัญญะอลุศีญญีญะเนี่ยอลุศีอภิภิโรอิหลุรัมมุสุสุโรကိုဆောင်ရွက်ကြရန်ဖြစ်ပါတယ်ခင်ဗျာအလုရှင်ကြီးများအဆက်စွာလှူဒါန်းနိုင်ငံအတွက်ဇာရောဖျားကြီးဤတပ်ပြာကာရကအဖြစ်ကိုချမ်းကြီးအောင်မှဆောင်ရွက်ပေးပါရန်နဲ့အလုရှင်ကြီးများမှအပင့်ပြင်ဆင်ပေးထားပါရန်လေးစားစွာတန်ကြားအပ်ပါတယ်ခင်ဗျာ ပြာပြင်းတဲ့လွတ်တော်ဥက္ကဋ္ဌဥလှထွေးနေဇနီးတော်နန်းစောခင်မိသားစုတို့မှဓမ္မပူဇာတသိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ကြရပြင်းတဲ့အစိုးရအဖွဲ့အတွင်းရေးမှူးဦးတန်းဆွေဝင်းတဲ့ဇနီးဒေါ်စုပပမိသားစုတို့မှဓမ္မပူဇာတသိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာ
လိုက်ကောမျိုးဒေါ်ဆန်းဆန်းလွင်တဲ့သမီးများမှာအမေရိကန်ဒေါ်လာတရာလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ရပ်ပြည်နယ်ဓမ္မဗျူဟာသာသနာမာမကအဖွဲ့မှဓမ္မဘူဇာတသိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ကျေးဇူးတော်ရှင်တက်တော်ရှိရွှေတောင်ဆရာတော်ဘုရားကြီးကိုအမှုထား၍အေယာမြတ်ကြီးဆောက်လို့ရေးကော်မတီပိုင်ရှင်ဦးကြည်စိုးတော်တင်ရွှေမိသားစုတို့မှ ဓမ္မပူဇာ၅သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာကျေးဇူးတော်ရှင်တက်တော်ရှိရွှေတောင်ဆရာတော်ဘုရားကြီးကိုအမှုထား၍ဦးစိုးကျင်တော်ခင်တိ ပြီးသုံးလုံးမိသားစုတို့မှာဓမ္မပူဇာ၅သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာမန္တလေးပင်ရင်းစေးဆိုင်မိသားစုတို့မှာဓမ္မပူဇာ၅သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာ တော်နှင်းမလွင်တွဲဖက်ပါမောက္ခလိုက်ကော်တက်သူမှဓမ္မပူဇာ၂သိန်းလှူဒန်းပေးရန်ဖြစ်ပါတယ်ခင်ဗျာ လိုက်ကောမျိုးဓမ္မယုံရက်ဦးတင်အောင်ဒေါ်မေရှင်တာကိုအောင်မိသားစုတို့မှ၂သိန်းနဲ့ဒေါ်နုကူရက်ွက်ဦးစော်မျိုးထက်ဒေါ်ထိထင်းမြင့်မိသားစုတို့မှ၂သိန်းလှူဒန်းပေးကြရန်ဖြစ်ပါတယ်ခင်ဗျာ ပြည်နယ်စစ်မှုထမ်းဝန်စစ်မှုထမ်းဟောင်းအဖွဲ့ဥက္ကဋ္ဌအငိမ့်စာဒုတိယဗိုလ်မှူးကြီးစန်းစော်နယ်ဇနီးဒေါ်မြင့်သူမိသားစုမှ၃သိန်းနဲ့လိုင်ကော်မျိုးမင်္ဂလာရက်ဦးလက်မောင်ဒေါ်စန်းမြင့်မိသားစုတို့မှ၃သိန်းလှူဒန်းပေးကြရန်ဖြစ်ပါတယ်ခင်ဗျာ
Wimbo to Tintinwe, to win me Bazuma, don't be Nabao, Uto Yang, do Kai Kai E, take dance with me Bazuma, the Bene, Rango Mu, the Matu Tama, Mimama, the Bene Bao, Ludan Bija, and Chibare Kamya. ပြာပြင်းနေသူပြင်းနေသားများနဲ့ယနေ့ရဝေဓမ္မပူဇာလူရှင်များဤနှစ်ညတာလူရမ်းမှုဓမ္မပူဇာ33ခုနှစ်ပေါင်းနဲ့သင်္ကန်းတစုံတို့အားအီယံမြတ်ကြီးဆောက်လို့ရေးကုမ္ပဏီပိုင်ရှင်ဦးကြည်စိုးမကိုစားလူရမ်းပြန်ဖြစ်ပါတယ်ခင်ဗျာ ဓမ္မသဘင်အခမ်းအနားပြင်ဆင်ရေးများကိုနှစ်ညတိုင်တိုင်နွားလဟုတ်ကြီးရွာအနာကတ်ကျေဇင်ပရဟိတအသင်းမှကုသိုလ်ယူဆောင်ရွက်ပါတယ်ခင်ဗျာ ကျေးဇူးရှင်ဇာတော်ဘုရားလူရမှုအစုစုတို့အား30တပုံကျင်လဲကုန်သောလူနတ်မြတ်မှာဝိနည်းရတ္တဝါအပေါင်းတို့အားကုသိုလ်အမြကိုစီရရှိကြစေရန် အာနုဆုချမ်းရှင်ဖေယျာရှင်ဖေယျာမြာတွေတော်တို့သည်မြာတွေတော်တို့သည်ဓမ္မအတိညာဓမ္မအတိညာရရှိမသာလင်ရရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေရန် ဤတန်ကြလျေဓမ္မတပင်ဆင်ကျင်ပါပြုလုပ်ကြ၍ဓမ္မတပင်ဓမ္မဒါနာဓမ္မဒါနာဓမ္မဒါနာတရားအလှူတော်ကိုပြုလုပ်ကြပါကုန်၏တရားတော်မြတ်ကို ဒေလေးမြတ်စွာဘုရားမြတ်သာသာအာယုန်ထားလျေနာကြကြပါကုန်၏တရားတော်မြတ်ကိုနာတဘဝတ္ထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခု အားထုတ်ပြုလို့ကြရသောဓမ္မဒေသနာဓမ္မဒေသနာတရားနာရခြင်းဓမ္မသဝနာဓမ္မသဝနာတရားတော်ကိုပြုလို့ရခြင်းဓမ္မဒါနာဓမ္မဒါနာတရားတော်ကို ပူဇော်ရခြင်းဓမ္မပူဇာကုသိုလ်စေရနာ
Shabhyarudhi Dukkha Khate Shunyayama Nyanibhai Chantapa Shibhazita Shimpaya Ikamu'i Apovagago Amiyapa Apo Apa Siyadamama Savi Kavadu Kavada Dunabhyama Kadwa Amyadu'a Amya Amya We nga bago I Atu Aapshin Kayabhine Iriyane Onjin Pacha Yadi Dadu Nai Shija Gono Na Baunu A Amya Amya We nga bago I Kudu Amya Kodiyaja Gondi Pshive Kursi Nipsha Chanda Jati Shija Vade Gondari